อ่ามาเมียนี่จะสกาโทชิบาเรซันทายพันทาลุเมียเอาเสสกาหลุบ่เนาะดิโลမျိုးอ่ากบမြန်မာပြည်ဟာနေပြီးတော့ဒီလိုအနုပညာရှင်တယောက်ကဒီလိုမျိုးနိုင်ငံတကာအထိပါပောက်ပြီးတော့အောင်မြင်နေတာအရန်ဝန်တာတဲ့အရန်လိုက်ကုန်ယူတယ်ပေါင်းတဲ့ဆက်ဆံမှုကအရန်ကိုဟိုနှွေးထွေးမှုတစ်ခုကိုခံစားရတယ်အဲ့အတွက်ကြောင့်မို့လို့လူတွေကပို့ပြီးတော့ချစ်တယ်ပို့ပြီးတော့သူ့ကိုပို့ပြီးတော့လက်ခံတယ်လို့ထင်တယ်ပေ
อ่ะอมาเมียนี่จะสกาหลุบ่เนาะดิโลမျိုးอ่ากบเมียนมาบีฮานี่ပြီးတော့ဒီလိုအနုပညာရှင်တယောက်ကဒီလိုမျိုးနိုင်ငံတကာအထိပေါ့ပြီးတော့အောင်မြင်နေတာအရန်ဝန်တာတဲ့အရန်လိုက်ကုန်ယူတယ်ဒါမျိုးလည်းအများကြီးဖြစ်စေခြင်းနဲ့အများကြီးကုန်ယူခြင်းနဲ့ကိုမြန်မာလူမျိုးတွေအတွက်ပေါ့เนาะအခုပြီးတော့ဒီလိုမျိုးမောင်လေးဒီလိုမျိုးဖြစ်လာရဲ့ဆိုလဲသူ့ရဲ့တကယ်ကိုလှုပ်တဲ့ဒီ professional จ้าๆอลุลุเตะหมู่เยพี่อ่ะคํามาจ้ะรู้สินะตู้เยดีปองเต้นซะซะหมู่อ่ะลูเดียโปปิ๊ดฉิดเตโปปิ๊ดตู้โปปิ๊ดละคันเนี่ยลุเทนเนี่ยปะเนาะอะกูก็ว่ารอดาโซเชียลมีเดียปอมมาเว้หนีได้หลุปอเนาะだแม้อลุลุမျိုးมองเล้ไปในกลุ่มမျိုးดาอ่าเมียนมาบีอ่ะหนีมาตะสินสับพี่รอตะชาနိုင်ငံนี้อ่ะบาอ้าไปได้ดิโลမျိုးอนุปัญญาရှင်ตะหยอกแทบพี่รอดิโลอ้าเมียนนาวเมียอ่ะอะยังว่าตาเด้นอกแทบแล้ดิโลลูดิอะหมายอยู่อ
ตัวเนี่ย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 
ပြီးလို့ရှိရင်ရိုးရိုးကြိုးကြိုးလေးနဲ့ပြီးတော့ဟိုဘယ်လိုမလဲလူတစ်ပတ်သားပေါ်မှာလေးစားမှုအပြင်းနဲ့ဆက်ဆံတဲ့အတွက်ကြောင့်မလို့ကိုကလည်းသူ့ကိုပြန်ဆက်ဆံတဲ့အခါမှာတလေးတစားပြန်ဆက်ဆံဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့ဒီနေ့အမောင်လေးပိုင်တို့ကနဲ့အမနဲ့က Burmese Dream ကနေအစ်စ်ထွက်လာမဲ့ဒီtwo way ပေါ့နော် two way makeup လေးရဲ့ပြီးတဲ့အခါတော့ဒီနှာခမ်းညီလေးတွေရဲ့ clay mask လေးတွေရဲ့အတွက်ဒါလာပြီးတော့ရိုက်ပေးတာပဲဖြစ်ပါတယ်ဟုတ်အမကတော့လေအများတန်းဒီဟိုလုံနေကြအတိုင်းပေါ့နော်ကိုဒီ2013တဲ့ကစတဲ့ကိုကကိုရဲ့ဒီရင်ထဲမှာရှိတဲ့ဒီအမှန်တရားအတိုင်းပဲကိုကိုကြည့်နေတဲ့လူတွေကိုကိုလိုက်ပြီးတော့ကိုစာတွေဖတ်နေတဲ့လူတွေကိုသုံးတဲ့ပစ္စည်းတွေလိုက်သုံးနေတဲ့လူတွေအတွက်အများတန်းအမှန်တရားဘက်ကပဲနေခဲ့တယ်ရိုးရိုးသားသားနဲ့အမလုပ်ခဲ့တဲ့အတွက်ကြောင့်မလို့ဒီနေ့ဒီအချိန်မှာဒီလိုအသက်အရွယ်မိန်းမတယောက်ကိုအားလုံးကဝိုင်းပြီးအားပေးနေတာဆိုတာအဲဒီလိုပဲဆက်ပြီးတော့သွားဖို့ပဲရှိပါတယ်တခြားဘာမှပုံစံတွေပြောင်းသွားစရာအကြောင်းမရှိဘူးဒါပေမဲ့ဒီထက်ပိုပြီးကြမ်းမှကျင်တယ်ကိုလိုက်ဖတ်နေတဲ့ကိုစာတွေလိုက်ဖတ်နေတဲ့လူတွေကိုကို follow လုပ်ထားတဲ့လူတွေကိုလည်းဒီကနေပြီးတော့တစင်ကိုကိုကြည့်ပြီးတော့ထပ်ဆက်ပြီးတော့ကြမ်းမှစေချင်တယ်သူကထပ်ပြီးတော့လှစေချင်တယ်ဒီစိတ်ပဲအဓိကရှိပါတယ်ဟုတ်ကဲ့ရှင်အားလုံးပဲဒါစကွင်းခဲ့တယ်ဆိုတာကိုလုံးမှကိုရတဲ့ကိစ္စပါအဲ့တော့မှန်ကန်တဲ့ပစ္စည်းတွေကိုသုံးပါပြီးလို့ရှိရင်ကြမ်းကြမ်းမှမှနေပါကြမ်းမှခြင်းဒီလက်တပါဖြစ်တဲ့အတွက်ကြမ်းမှရေးကိုကြီးစိုက်ပါကြမ်းမှလို့ရှိရင်လူတိုင်းလှပါတယ်အားလုံးရဲ့မေတ္တာကိုလည်းကျွန်တော်ကနေခံယူလျက်ပါမေတ္တာတွေကိုလည်းတုံ့ပြန်လျက်ပါလို့ကျေးဇူးပါ